Hello မင်္ဂလာပါဒီနေ့ကတော့စောစောစီစီအလှပြင်ပါတယ်တီးရရဲ့တနေ့တာပေါ့နော်လှလှပပလေးနေမှအလုပ်လုပ်ကြတာစိတ်ကြီးတာလေးတွေပျော်ရွှင်မှုဆိုတာလည်းလှပခြင်းပဲလေနော်ပြီးတော့တခွားမျက်နှာတင်နဲ့တစ်ပါတယ်ရှင်ပြီးသွားတော့မျက်နှာတစ်ပြီးသွားပြီဆိုတော့ daily တရားချွေးပေါ်အတွင်းထဲရောအပြင်ရောလုံးဝတန်ရှင်းပေးတယ်ဘီမီရဲ့နူးရီဒေါ်နာနဲ့မျက်နှာမှာလောက်ပါတဲ့အစီဘူးစားဝဲချန်တွေကိုတိတိတတ်တာပြောက်ကင်းစေပါတယ်တီးတိုင်နူးရီဝေးစရာမလိုဒီဒေါ်နာကိုသုံးလိုက်လို့ရှိရင်မျက်နှာလေးကအီဖက်ဖက်လေးရလက်ကိုရစေပါတယ်ယောက်ျားလေးမိန်းကလေးအရန်ကြိုက်တယ်ဆိုတော့ဘီမီရဲ့စီရန်လေးပါသူကလိမ့်လိုက်လို့ရှိရင်မျက်နှာကိုလုံးဝကြည်တောက်ရှင်းမယ်တိတာတာနော်အမဲဆက်တင်တိတ်ဝက်ချံအမာရွတ်တွေကိုတိတိတတာပါပြီးတော့မျက်နှာကိုကြည်တောက်ရှင်းစေတာယောက်ျားလေးမိန်းကလေးအသေးဆွဲဖို့ရှင်သတင်းကောင်းလေးပြောပြစေရှင်မွိုင်းချာကဒီလ2025 12လပိုင်းတစ်လလုံးနှစ်ဘူးဝယ်လို့ရှင်တဘူးလက်ဆောင်ပေးပါတယ်ရေတဲ့အပြည့်အဝဖြည့်တင်းမှုကြောင့်အသားအရည်လုံးဝဆိုးဆိုးကြည်ကြည်အီဖက်ဖက်လေးနဲ့မျက်နှာမှာခြောက်နေတဲ့တို့နေတဲ့အသားရည်ကိုတင်းကြည်အီဖက်ပြီးတော့အမဲဆက်အမာရွတ်ဝက်ချံအမာရွတ်ကိုတိတတာပါပြီးတော့ပျောက်ကင်းစေပါတယ်ရှင်နှိညာသုံးလို့ရတယ်ရေတက်ဖြည့်မွိုင်းချပါရှင်တတိပေးပြစေရှင်ဘီမီရဲ့ဆန်းခရင်ကမနက်ပိုင်းလေးပဲသုံးပေးပါနော်ညပိုင်းဆိုရင်မျက်နှာတစ်အိပ်ပါရှင်ဆန်းခရင်ကိုလိမ့်ပြီးသွားလို့ရှိရင်မိုးချုပ်လိုက်တာနဲ့မျက်နှာတစ်ပါဒေးလီကတော့နေပူပူမိုးရွာရွာလေးတိုက်တာနဲ့သူကခရမ်းလွန်ရောင်ကြီးကိုကာကွယ်ပေးတယ်နေကာပေါ့နော်အသားရည်မဲညစ်မှုမရှိအောင်ပျက်စီးမှုမရှိအောင်ကာကွယ်ပေးတယ်ဆန်းခရင်ပါတော့အသားရည်ဖြူစီပါရရှင်ဒီဟာကတော့အသားရည်လက်တဲ့ထဲမှာပါတော့မိတ်ကပ်ကိုနံပါတ်2ပဲသုံးပါတယ်မိတ်ကပ်ကိုပါပါလေးသုံးတာကိုကြိုက်တယ်တခါလေကိုယ့်ရဲ့မျက်နှာတခါလေဝက်ချံထွက်တယ်လေနော်ဝက်ချံအမာရွတ်တွေဖုံးကျင်ရင်တော့ထူးထူးလေးလိမ့်ပါတယ်အခုကဘာမှမရှိတဲ့အတွက်မျက်နှာကိုရှင်းကြည့်တောက်နေတော့မိတ်ကပ်လေးကိုပါပါကြီးလေးတောက်ရှင်းဆိုတဲ့မျက်နှာလေးလိုချင်လို့ပါရှင်မိတ်ကပ်လိမ့်တဲ့မျက်နှာနဲ့မိတ်ကပ်မလိမ့်တဲ့မျက်နှာမိတ်ကပ်လိမ့်လိုက်လို့ရှိရင်နော်ပြီးတော့ဝင်းလာတယ်ညက်လာတယ်လိမ့်လို့လိမ့်ထားမှမသိဘဲနဲ့ပပညက်ညက်လေးနဲ့ကျင်းလက်ပြီးတော့ဒီရဲ့ကျွေးပလဲမိတ်ကပ်ကယောက်ျားလေးမိန်းကလေးသုံးလို့ရပါတယ်ပပလေးသုံးလို့ရှိရင်ငကိုမျက်နှာထက်လင်းလာတယ်မိတ်ကပ်လိမ့်လို့လိမ့်ထားမှမသိဘဲနဲ့အရန်ကြည့်ကောင်းနောက်ဆက် 3-in-1 သုံးလို့ရတယ်နှခမ်းနီပါးနီ eyeshadow အနေနဲ့သုံးလို့ရတယ်အဆိုကြီးလည်းမကြိုက်ဘူးအချောက်ကြီးလည်းမကြိုက်ဘူးသူက matte type color လေးဆိုကြိုက်တဲ့သူတွေအတွက်အရန်အဆင်ပြေနေရောပဲเนาะကဲပါပါကြည်ကြည်လွတ်လေးရပါပြီရှင်လှလှပပလေးနဲ့အပြင်ပဲသွားအလုပ်ပဲလုပ်ကိုလုံးဝယုံကြည်မှုအပြည့်နဲ့လှစီပါရဲ့ရှင်